မင်္ဂလာပါရှင် BBC မြန်မာပိုင်းရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ကျွန်မမေဆန်နီပါရှင်ကြောက်ဆုံးသွားတဲ့မလေးရှားလေကြောင်း MH370 ကလို့ယူဆရတဲ့ Boeing 777လေယာဉ်အပိုင်းအစတစ်ခုကိုအိန္ဒိယသမုဒ္ဒရာပင်လယ်ပြင်ကကျွန်းတကျွန်းမှာတွေ့ရှိခဲ့ပါတယ်အမေရိကန်မှာလိင်လုပ်ငန်းအတွက်ကလေးငယ်တွေကိုမှောင်ခိုကူးမှုတွေစိုးရိမ်ရတဲ့အနေအထားတစ်ခုကိုရောက်နေပါတယ်စမတ်ဖုန်းတွေကိုပဲအသုံးပြုပြီးဓာတ်ပုံရိုက်နေကြတဲ့ဒီခေတ်ကြီးမှာအရင်လိုဓာတ်ပုံကူးတဲ့ခေတ်ပြောက်သွားပြီလားမကြခင်မှာရှူစားရဖို့ရှိပါတယ်ရှင်အိန္ဒိယသမုဒ္ဒရာပင်လယ်ပြင်က reunion ကျွန်းပေါ်မှာတွေ့ရှိခဲ့တဲ့ Boeing လေယာဉ်အစိတ်အပိုင်းတစ်ခုဟာ MH370 ကဖြစ်နိုင်တယ်လို့မလေးရှားဝန်ကြီးချုပ်ကပြောပါတယ်အခုခါမှာအဲ့ဒီအစိတ်အပိုင်းကိုပြင်သစ်ကိုပို့ပြီးဟုတ်မဟုတ်စစ်ဆေးနေတယ်လို့ဆိုပါတယ်ဥက္ကဋ္ဌအောင်ကအပြည့်စုံကိုပြပြမှာပါရှင်ဒါဟာပျောက်နေတဲ့ MH370 လေယာဉ်ရဲ့အပိုင်းအစများဖြစ်လေမလားပျက်စီးနေပေမဲ့ပုံမပြတ်သေးတဲ့ဒီအရာဟာလေယာဉ်အတောင်ပိုင်းနဲ့တူပြီးပင်လယ်ခရီးတွေကတ်နေပါတယ်ခီးတဲ့မိသားစုတွေအတွက်တော့နာကျင်စရာရှာဖွေတွေ့ရှိမှုပါယာကီတာရဲ့ခင်မောဟာလေယာဉ်မောင်းတူဦးပါသူဘာဖြစ်သွားတယ်လဲဆိုတာသိရရင်စိတ်ဒုံဒုံချနိုင်မယ်ဆိုတဲ့စိတ်ကတစ်ဖက်အဲနောက်တစ်ဖက်မှာတော့ The other part is that no နောက်တစ်ဖက်မှာတော့အဲ့ဒါမဟုတ်ပါစေနဲ့လို့ဒါဆိုမျောလင်းချက်ဆက်ထားလို့ရတယ်လေ။လေရင်ကြီးကတနေရာရာမှာရှိနေမယ်။သူ့ပြန်လာလိမ့်မယ်ပေါ့။အိန္ဒိယသမုဒ္ဒရာတောင်ပိုင်းမှာတော့လေရင်ပြောက်ကိုရေအောက်မှာဆက်ရှာတော့မှာ။အရင်ကသတင်းမှားတွေရခဲ့ဘူးပြီမဲ့ဒီတစ်ချိန်ရှာတွေ့တာကတော့တကယ်ဖြစ်နိုင်တယ်လို့သတိနဲ့သုံးသပ်နေပါတယ်။ This is obviously a very significant ဒါတော့ထူးခြားတဲ့တွေ့ရှိမှုပါ။ဒါဟာလေရင်အပိုင်းအစတစ်ခုကိုတွေ့တာဖြစ်နိုင်တဲ့ပထမဆုံးအထောက်အထားပါ။ခုချိန်မှာဆုံးဖြတ်ဖို့စောသေးပေမဲ့လို့အဓိကတွေ့ရှိမှုတစ်ခုလည်းဖြစ်ပါတယ်ဒီအပိုင်းအစဟာ Boeing 777လေယာဉ်ကဖြစ်နိုင်တယ်လို့မလေးရှားဝန်ကြီးချုပ်ကပြောခဲ့ပေမဲ့ဒါဟာ MH370 ကလို့ပြောနိုင်ဖို့စောသေးတယ်လို့ဆိုပါတယ်ဒါကိုနောက်ထပ်စစ်ဆေးမှုတွေလုပ်ဖို့ Toulouse မြို့ကိုတည်သွားပါပြီဒါပေမဲ့ Australia အနောက်တောင်ကမ်းခြေမှာပြတ်ကျသွားတယ်လို့ထင်ရတဲ့လေယာဉ်ရဲ့အပိုင်းအစကိုမိုင်းထောင်ချီဝေးတဲ့သမုဒ္ဒရာတခြားဘက်ချမ်းမှာတွေ့တယ်ဆိုတာကဖြစ်နိုင်မှာမလားfinding this piece of debris ဒီပိုင်းစကို reunion ကျွန်းမှာတွေ့ရတာဟာလက်ရှိအိန္ဒိယသမုဒ္ဒရာရဲ့လှုပ်ရှားမှုပုံစံနဲ့ကိုက်ညီနေပါတယ်အခုပင်လယ်ရေအောက်မှာရှာဖွေနေတဲ့နေရာကမျောပါလာတာမျိုးဖြစ်နိုင်ပါတယ်ဒီပိုင်းစကိုဖြစ်နိုင်သမျှအသေးစိတ်လေ့လာကြပါလိမ့်မယ်ဒါဟာ MH370 ကဟုတ်မဟုတ်ဆိုတာမပြောခင်လေကြောင်းအာဏာပိုင်တွေကလုံးဝသေချာအောင်လုပ်မှာအမှန်ပါပဲကျွန်တော်ကူကူအောင်ပါဒီကနေ့ဟာ PP ဆိုင်ရာလူကုန်ကူးမှုတိုက်ဖျက်ရေးနေဖြစ်ပါတယ်။လေလုံငန်းအတွက်တုံးချခံရတဲ့ကလေးငယ်အရေးအတွက်ဟာအမေရိကန်မှာအထွတ်ထိပ်ကိုရောက်နေပြီလို့ FBI ရဲတပ်ဖွဲ့က BBC ကိုပြောပါတယ်။အမေရိကန်နိုင်ငံမှာကလေးငယ်ရာပေါင်းများစွာဟာလေလုံငန်းအတွက်အယောင်စားခံနေရတယ်လို့ခန့်မှန်းရပါတယ်။ကိုကျော်စွာကအခြေအနေပြည့်စုံကိုပြပြမှာပါရှင်။အမေရိကန်ကလေးငယ်ရာပေါင်းများစွာဟာသူတို့မိခင်နိုင်ငံထဲမှာပဲလိန်ကျေးကျွန်အဖြစ်ညစဉ်အသုံးချခံနေရပါတယ်။ဒီကိစ္စကအမေရိကန်နိုင်ငံရဲ့အသက်သွေးကြောထဲမှာအစိတ်အယိတ်တွေစီးနေတာနဲ့တူပါတယ်။ဆင်းရဲမွဲတေတာအနိုင်ကျင့်ခံရတာနဲ့လစ်လျူရှုခံရတာတွေကြောင့်ဒီအစိတ်အယိတ်တွေဖြစ်လာခဲ့တာပါ။အကာအကွယ်မဲ့တဲ့ကလေးငယ်တွေဟာကြားမမရွေးလူကုန်ကူးသူတွေရဲ့တားကောင်ဘဝကိုရောက်ကြရပါတယ်။ဒုစရိုက်ကိန်းသားတွေ၊ချစ်သူဟန်ဆောင်ပြီးချင်းကပ်လာတဲ့ခွင့်ရသမားတွေ၊မူရစ်ဆေးဆွဲနေသူတွေကကလေးငယ်တွေကိုလိန်ကျေးကျွန်အဖြစ်အသုံးချနေကြတာဖြစ်ပါတယ်။တော်တော်များများကဒီဘဝကနေအရွယ်ရောက်မှလွတ်မြောက်ကြပါတယ်။Breaking Free ကတော့ဒီလူတွေကိုကူညီနေတဲ့အဖွဲ့ပါ BBC ကသူတို့နဲ့ရှာရှာပါပါတွေ့ခွင့်ရချိန်မှာတချို့ကမျက်နှာပုံမပြချင်ကြပေမဲ့တော်တော်များများကတော့သူတို့အဖြစ်ကိုဖွင့်ဟဖို့ဆုံးဖြတ်ခဲ့ကြပါတယ် I was 14 အဲ့ဒီတုန်းက14နှစ်ပါကျမအသက်မပြည့်ဘူးဆိုတာ तू သိကိုသိတယ် तू သိသွားတဲ့အချိန်မှာလည်း तू ကနောက်မဆုတ်ခဲ့ပါဘူးပိုတောင်လူချင်းလာပါသေးတယ်အသက်ငယ်လေးငွေပို့ရှာနိုင်လေးလို့အများစုကပြောပါတယ်မနှစ်ကကလေး600ကျော်ကို FBI ကဒီဘဝကကယ်တင်နိုင်ခဲ့ပါတယ်ဒါပေမဲ့ကလေးငယ်လူကုန်ကူးမှုတိုက်ဖျက်ရေးစစ်ပွဲကအောင်ပွဲနဲ့အလံဝင်းနေပါသေးတယ်။ The level of pedophilia is just ကလေးသူငယ်ပေါ်လိင်အကျန်းဖတ်နှုံးကအရင်မြင့်တက်လာနေပါတယ်။ပညာတတ်လူချမ်းသာအတိုင်းဝိုင်းကနေဟိုးအောက်ခြေထိလူနေမှုအဆင့်တိုင်းမှာဒီကိစ္စရှိနေတယ်။ဒါကြောင့်ကလေးငယ်တွေအတွက်လိင်အန္တရာယ်ကအမြင့်ဆုံးအဆင့်ကိုရောက်လူနီးနေပါပြီ။သမ္မတဥပမာကအမေရိကန်ကိုဒုတိယအခွင့်အရေးအမြဲတမ်းပေးတဲ့နိုင်ငံလို့ပြောပါတယ်။ဒါပေမဲ့လိန်စော်ကခံခဲ့ရသူကလေးငယ်တချို့အတွက်တော့သူတို့ရဲ့အမေရိကန်အိမ်မက်အဆုံးသက်သွားခဲ့ရပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ကကြော်စွာပါအခုဆက်လက်ပြီးတခြားထိတဲ့ရောက်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံမှာအကျဉ်းသား 9,000 နီးပါးကိုလူငယ်ချမ်းသာကုန်းနဲ့ဒီကနေ့လွှတ်ပေးလိုက်ပါတယ်
တခိုးထုံမှုနဲ့ပြီးခဲ့တဲ့အပတ်ကမှထောင်နှံတသက်ပြစ်ပေးခံထားရတဲ့တရုတ်နိုင်ငံသား150ကျော်ကိုလည်းမြေကြီးနားထောင်ကနေပြီးတော့လွတ်ပေးပြီးတရုတ်နိုင်ငံကိုနေတွင်ချင်းပြန်ပို့လိုက်ပြီးဖြစ်ပါတယ်။ဒီကနေ့လွတ်လာသူတွေထဲမှာစစ်ထောက်လန်းရေးအရာရှိဆောင်တချို့လည်းပါဝင်ခဲ့ပါတယ်။အာဖဂန်တာလီဘန်အဖွဲ့ခေါင်းဆောင်ပိုင်းနဲ့နီးစပ်သူတွေစီကသိရတဲ့သတင်းအရမူလာအိုမာတေဆုံးပြီးတဲ့နောက်မှာတာလီဘန်ခေါင်းဆောင်အဖြစ်ဒုတိယတပ်မှူးမူလာမန်ဆူးကိုတင်မြှောက်လိုက်ကြပြီလို့ဆိုပါတယ်။ဒီခံမှုကိုတာလီဘန်ခေါင်းဆောင်ပိုင်းတဲ့ကတချို့ကမကျေနပ်ကြဘူးလို့လည်းအတွင်းသတင်းတချို့ကနေပြီးတော့သိရပါဗျ။သူတို့ဟာအိုမိုင်းရသားဖြစ်သူကိုဖခင်ရဲ့နေရာမှာဆက်ခံစီကျင်တာဖြစ်ပါတယ်။1993ခုနှစ်ကလူပေါင်း259ဦးကိုတေဆုံးခဲ့ရတဲ့မွန်ဘိုင်းဘုံးဖောက်ခွဲမှုမှာနောက်ွယ်ကနေကြိုးကင်ကြန့်စီသူကိုဒီကနေ့မှကြိုးမိတ်ပေးစီရင်လိုက်ပါတယ်။ယာကော့အဗ်ဒူရာဇက်မန်နွန်ဟာအဲ့ဒီဖောက်ခွဲမှုမှာငွေကြေးထောက်ပံ့ပေးခဲ့တာဖြစ်ပါတယ်။လူအခွင့်ရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့ပြည်ပြည်ဆိုင်ရာလူငယ်ချမ်းသာကွင်အဖွဲ့ကသူ့ဘော်စီရင်မှုကိုရက်ဆက်လွန်ပြီးတမယိုးကြမဟုတ်ဘူးဆိုပြီးရှုံချလိုက်ပါတယ်။ဗြိတိရှ်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ဟာဗြိတိန်နိုင်ငံကိုရောက်လာကြတဲ့ရွှေပြောင်းခိုလုံသူတွေကိုပိုးမွှားတွေလိုစုပြုံပြီးရောက်လာကြတယ်ဆိုပြီးပြောကြတာနဲ့ပတ်သက်လို့ဝေဖန်မှုတွေရှိနေပါတယ်။အခုလိုပြောဆိုမှုပေါ်ဗြိတိန်အခြေစိုက်ဒုက္ခသည်များကောင်စီကလူကုန်တိုက်ခါကိုကင်းမဲ့စီတယ်ဆိုပြီးဝေဖန်ခဲ့ပါတယ်။မစ္စတာကင်မရွန်ဟာပြည်သူနိုင်ငံခံလေမျိုးကနေပြီးတော့ရောက်လာတဲ့ခိုလုံသူတွေကိုဗြိတိန်ကနေပြီးတော့ပြန်နှင်ထုတ်သွားမယ်လို့ဆိုပါတယ်။စမတ်ဖုန်းတွေပေါ်လာတဲ့အခါမှာတော့ဓာတ်ပုံတွေကိုအခုရိုက်အခုအွန်လိုင်းပေါ်တင်ကြတော့အရင်ဖလင်ခစ်ကလို့ဓာတ်ပုံတွေကိုကူးတဲ့ဆေးတဲ့အချိန်တွေတတ်ပါသွားတာပေါ့ရှင်။ဒါပေမဲ့အခုခါမှာတော့ဓာတ်ပုံတွေကိုတင်းကျင်သေးရင်အချိန်မကုန်ပဲအလွယ်တကူကူးနိုင်မယ့်အခွင့်အရေးတော့ရှိပါသေးတယ်။ဥမောင်တန်းကပြောပြထားပါရရှင်။စမတ်ဖုန်းတွေပေါ်လာချိန်မှာလူတိုင်းဟာဓာတ်ပုံဆရာဖြစ်လာကြပါတယ်။အချိန်မရွေးနေရာမရွေးကိုယ်စိတ်ကြိုက်ဓာတ်ပုံတွေရိုက်နိုင်ကြပါတယ်။ပြီးတော့ပုံတွေကိုလည်းပဲချက်ချင်းမြင်ရပါတယ်။ဒီတော့ဓာတ်ပုံတွေကိုဘယ်သူမှကုတာဆေးတာမလုပ်ကြတော့ပါဘူး Digital နည်းပညာကအရာရာကိုပြောင်းလဲခဲ့ပါတယ် Polaroid နည်းပညာတွေကကျွန်တော်တို့ဘွာတွေကိုဆဲစုနှစ်ပေါင်းများစွာမှတ်တမ်းတင်ပေးခဲ့တာပါ Photography was declining at 25% ဓာတ်ပုံဖိလင်တွေကတစ်နှစ်ကို25ရာခိုင်နှုန်းနဲ့အလျင်အမြန်ကိုကျဆင်းလာနေပါတယ်ဖိလင်နဲ့ရိုက်တဲ့ရုပ်ရှင်တွေနည်းလာသလိုပါပဲ Digital kit ကိုအပြောင်းမှာဒါကိုအမိလိုက်ရတာအရန်ကိုခက်ပါတယ်အခုတော့ Instagram မျိုးဆက်နဲ့အဆင်ပြေမဲ့ဂူရိုက်အခုထက် Polaroid နည်းပညာပေါ်လာပါပြီခင်ဗျားစမတ်ဖုန်းထဲမှာ application တစ်ခုထည့်ထားလိုက်ရင်ဖုန်းထဲကနေဒီ printer တွေကို bluetooth နဲ့ပို့ပေးလို့ရပါတယ်ဒီကောင်ကပတ်စံရေးထည့်လို့ရတဲ့အရွယ်ဓာတ်ပုံလေးတွေကိုထုတ်ပေးနိုင်ပါတယ် yeah this looks quite nice quite strong neck yeah okay တချို့ကဓာတ်မျိုးကိုပဲလိုက်ရှာနေကြတာပါရှေ့ကသချင်းတွေကိုဓာတ်ပြားကနေနှက်ထောင်သလိုခန်းစားမှုမျိုးသူတို့ကလိုချင်ကြတာပါ so before you take your films and get them processed and wait ဖလင်းနဲ့ဓာတ်ပုံရိုက်ကြီးကူးပြီးဆေးပြီးဆိုတာကအချိန်တစ်ခုစောင့်ရပါတယ်ပုံတွေထွက်လာကနီးလေစိတ်လှုပ်ရှားလေပါအဲ့ဒီအချိန်မှာဒီပုံကိုကိုရိုက်ခဲ့တုန်းကအကြောင်းအရာတွေပြန်စဉ်းစားနေတတ်ပါတယ်ဖလင်နစ်ခစ်ကုံသွားပြီဆိုတဲ့မှတ်ချက်ကပူပူသားသားပြောတာမျိုးများဖြစ်နေမလားစဉ်းစားကြပါခင်ဗျာကျွန်တော်မောင်မောင်သားမှာဆက်လက်ပြီးတော့ဘောလုံးသတင်းတွေကိုပြောပြချင်ပါတယ်အာဆင်နယ်ဂိုသမားဝိုက်ဂျက်ရှက်စနီဟာအီတလီရောမအသင်းကိုဒီယာဒီမှာအငှားလာကစားဖို့ရောက်လာပြီးဖြစ်ပါတယ်ရှက်စနီဟာအာဆင်နယ်ကပြီးခဲ့တဲ့လကချယ်ဆီဂိုသမားပီတာချက်ကိုခေါ်ယူလိုက်ပြီးတဲ့နောက်မှာအခုလိုတွားရောက်ကစားတာဖြစ်ပါတယ်ပိုလန်ကစားသမားရှက်စနီဟာအာဆင်နယ်အသင်းအတွက်ပွဲပေါင်း180ပါဝင်ကစားခဲ့ပါတယ်အရင်ချယ်ဆီကစားသမားဒီဒီယေဒရော့ဂ်ဘာဟာအသင်းတင်မှာကစားဖို့ကနေဒါနိုင်ငံကိုရောက်ရှိလာပြီးဖြစ်ပါတယ်။ဒရော့ဂ်ဘာဟာ Major League Soccer ရဲ့ Montreal Impact အသင်းမှာကစားမှာဖြစ်ပါတယ်။အသင်းတင်မှာပွဲဥဒတ်ဘယ်တော့ကစားမယ်ဆိုတော့မကြေညာသေးပါဘူး။ဒရော့ဂ်ဘာဟာချယ်ဆီအတွက်ပွဲပေါင်း381ပွဲကစားပေးခဲ့ပြီးတော့ Premier League Champion 4ချိန်စုစုပေးခဲ့တာဖြစ်ပါတယ်။မြောက်ဝင်ရိုးစွန်းနဲ့တောင်ဝင်ရိုးစွန်းအလင်းတန်းနဲ့အလားတန်ဆင်တဲ့တဘာဝဝင်ရိုးစွန်းအလင်းရောင်ကိုသိပ္ပံပညာရှင်တွေတွေ့ရှိခဲ့ပါတယ်။အလင်းနှစ်ပေါင်း18နှစ်ဝေးတဲ့ Lyra ကျဲစုမှာဒီအလင်းနှံကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီလိုအလင်းတွေကို Jupiter 2မှာလည်းတွေ့ရတတ်တယ်လို့အာကာသထဲမှာအခုလိုအလင်းတွေတွေ့တာဒါပထမအဆုံးအကြိမ်တော့မဟုတ်ပါဘူးရှင်။ဘီစီမြန်မာပိုင်းရနောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ပြီးတော့ဖတ်ရှုနားဆင်နိုင်ကြပါတယ်။ခုလို BBC ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ BBC ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။